ဒီကနေ့သာနာတော်နေ့2563ခုကောဇာတက်ကလေးအထောင်း364တခုနှစ်တရင်ကျော်လာစံ14ရေမင်္ဂလာရှိတဲ့ညာကြအခါကလသမေယမမင်္ဂလာတို့မြို့နယ်အင်ဂျင်မြန်ကျောင်းတိုက်ဝိပဿနာတရားစခန်းဘွယ်ဒီကနေ့အားလုံးသောယောဂီသူတော်ရှင်တို့အတွက်ဘုန်းကြီးဟောကြားမဲ့တရားကပဋ္ဌာန်းအနှစ်ချုပ်စတုထပိုင်း ပါတရားပါလိမ့်။အဲ့ဒီတရားတော်ကိုမဟောကြားသိမိမှတရားပန်းရှင်ဖြစ်တော်မူသောသုံးလောကထွတ်ထားဖျားရှင်ကိုရောမြတ်ကိုအလုံးလက်အုပ်ချီမိုးပြီးတော့ရှ िख ိုလိုက်ကြရအောင်။နမောတတ္တဘဂဝါတော်အရဟတော်သမ္မာသမ္ဗုဒ္ဓတ္တ Namo Dada Bhagavato Arahato Tamma Tambuddhata ကုလကထောတာဘုရားရှင်ကိုရောမြတ်ကိုလက်အုပ်ချီမိုးရှိခိုးပြီးတဲ့နောက်ဒီကနေ့အလုံးသောယောဂီသူတော်ရှင်တို့အတွက်ဘုန်းကြီးဟောကြားမဲ့တရားကပဋ္ဌာန်းအနှစ်ချုပ်စတုထပိုင်းပဋ္ဌာန်းဆိုတာအကြောင်းတရားနဲ့အကျိုးတရားဆက်ဆက်ပုံကိုအကျယ်တဝင့်ဟောကြားထားတဲ့တရားတော်ဖြစ်တယ်ဒီအကြောင်းတရားတွေကြောင့်ဒီလိုအကျိုးတရားတွေဖြစ်လာတဲ့ဆိုပြီးတော့အကြောင်းအကျိုးစနစ်တကျဆက်ဆက်မှုရှိပုံလေးကိုဟောက
Di kene hoja me pisi no ma pisi po wipaka ye ahara ye indriya ye sana ye magga ye dine nga pisi ho twa me hari nga pisi ye ma number 1 ga ba le wipaka wipaka so lo a lung ti ba le ajodiya ko da ba le wipaka wipet lo di lo pyo de ဘဝတစ်ခုမှာဆက်လိုက်ပြီဘဝတစ်ခုမှာဆက်တဲ့စိတ်ကလေးကိုပဋိသန္ဓေစိတ်အဲ့ဒီပဋိသန္ဓေစိတ်ဒီပုံရိပ်ပဲပုံရိပ်ဖြစ်လို့သူ့ကိုဝိပက်လို့ပြောတယ်တခါအဲ့ဒဲဆိုတဲ့ဘဝင်စိတ်ပေါ့နော်ဘဝင်စိတ်ဆိုတာသူကလည်းပဲဝိပက်တမျိုးပဲပြီးတော့ဘဝတစ်ခုဆုံးသွားပြီဘဝတစ်ခုရဲ့အဆုံးစိတ်ကလေးကိုပါပြောလေသုတိအဲ့ဒီသုတိရဲ့လည်းဘိသက်ရဲ့သူကလည်းပဲစွန့်ရင်ရှိ
Daga wibadana adolo menya yahala biso ya menya pshe bide noma pose pshe de menya nga ajong de ya pose ga ajo de ya eri pose ga le bide ye wibadam yube dodo loki wibamobu loko de la wibad eri wibadana bide ye kongsong bo. Hara bari dani seido sudi seido miendi se jadi de sari eri seidi ya bale wibad wibad so maro soye mishi wu. Soi mesi ti dia dugo bale boye manema no mango jila ye manema boye le bolare eri boye di beida ye soi mesi wu dajo abien luga biung bia ye manega jiliga biung bia abien luga biung bia bale ye manega ajeko beida ye meni on lulu yala abien luga me bia ma manega ajeka le me bia le pajang le tuha ajuti ya shilu. Ajuria so maro swanye mishi wu. Era go babio le wibaga wipe. Taime aku batanja da wibaga besi yore eri ajuria di ajong pshet wara. Era tuja jebe. Alo nale tanja da ga wibe so ajuria hi ajuria so maro duma ajong dia sire. Ta alo nale tanja da achekale tukubo. Taime wibaga besi yolo biolai dania eri ajuria di aku ajong pshet wabi ire. Ajaunga ni bapshet wala. Ajaunga ni bapshet wala. Ajaunga ni bapshet wala. Wibesra wala ajaunga ya. Eri ajaunga ya ni aku bapshet wala. Ajaunga ni bapshet wala. Ito, padisata muma lanchi lai bobya. Awiza besi ya ten khara. Awiza di ajaunga ya ten khara di ajaunga ya. Daime ten khara besi ya winyana ho lavi.
တင်္ခါရကြောင့်ပါလေဝိညာဉ်ဖြစ်တယ်တဲ့အဲ့ဒီမှာကြတော့ဘိဒ္ဓရဲ့တင်္ခါရဒီဘာဖြစ်သွားလဲအဝိဇ္ဇာကိုထောက်ဆရင်တင်္ခါရဒီအကျိုးတင်္ခါရပစ္စယဝိညာဉ်နဲ့တင်္ခါရကြောင့်ဝိညာဉ်ဖြစ်တယ်ဆိုတော့ဝိညာဉ်ကိုထောက်ဆရင်တင်္ခါရဒီအကျိုးဖြစ်သွားတာအကျိုးကနေဘာဖြစ်သွားတာအကျိုးဖြစ်သွားတာအဲ့ဒါပရိစ္ဆေသမုပ္ပါဒ်နော် လောကကြီးမှာလည်းဘိဒ္ဓရဲ့အကျိုးကနေအကျောင်းဖြစ်သွားတယ်အားဒီအများကြီးပဲအမျိုးသမီးတယောက်သူ့ရဲ့မိခင်ကိုထောက်ဆလိုက်ရင်မိခင်ကိုထောက်ဆရင်အဲ့ဒီအမျိုးသမီးသည်သမီးဆိုတော့အကျောင်းလားအကျိုးလားအကျိုးပါပါဘိခင်ကိုထောက်ဆရင်သမီးသည်အကျိုးဒါပေမဲ့အဲ့ဒီအမျိုးသမီးကသမီးလေးထပ်မွေးတယ် အဲ့ဒီသမီးလေးကိုထောက်ဆလိုက်တော့ခုနအကျိုးဆိုတဲ့အမျိုးသမီးကသူ့သမီးလေးထောက်ဆရင်ဘာဖြစ်သွားလဲအကျောင်းဖြစ်သွားတယ်စကလုံးကရှင်းပါတယ်အမေကိုထောက်ဆရင်အကျိုးသမီးကိုထောက်ဆရင်အကျောင်းတဘာဝတရားဒီမှာဘယ်တည်းအကျိုးကနေအကျောင်းဖြစ်သွားတာမဟုတ်ဘူးလောကဖြစ်စဉ်ကိုကြည့်မယ်ဆိုရင်လည်းပဲအကျိုးကနေအကျောင်းဖြစ်သွားတာအများကြီးရှိပါတယ်ဒါကြောင့်ပြောကြတယ်လေ မိဘဆိုတာတစ်ချိန်ကသာသမီပါသာသမီဆိုတော့အကျောင်းလားအကျိုးလားသာသမီဆိုမှတော့အကျိုးပေါ့ဗျာเนาะမိဘကြောင့်ဖြစ်တာမို့လားအေးမိဘဆိုတာတစ်ချိန်ကပါလေသာသမီအဲ့ဒီအကျိုးကနေအခုမိဘဖြစ်တော့ပါလေအကျောင်းဖြစ်သွားပြီဆရာဆိုတာတစ်ချိန်ကတပည့်ပါဆရာနဲ့တပည့် ဆရာကအကြောင်းတပည့်ကအကျိုးအဲ့ဒီတပည့်ကနေဆရာဖြစ်သွားပြီဆိုတော့ဟောအကျိုးကနေဘာဖြစ်သွားတာအကြောင်းဖြစ်သွားတာခေါင်းဆောင်ဆိုတာတဲ့တစ်ချိန်ကနောက်လိုက်ပါခေါင်းဆောင်နဲ့နောက်လိုက်ခေါင်းဆောင်ကအတ္တိကခေါင်းဆောင်ဒီအကျိုးနောက်လိုက်ဒီအကျိုးဒါပေမဲ့ဒီကနေ့ဖြစ်နေတဲ့ခေါင်းဆောင်နေတာတစ်ချိန်ကပါလေနောက်လိုက်ပဲအကျိုးကနေဘာဖြစ်သွားတာအကြောင်းဖြစ်သွားတာလောကမှာဘိသက်ရအများကြီးပ
င်ဝိပါကပစ္စည်းဝိပဲဆိုတာအကျိုးတရားသို့သောဝိပါကပစ္စည်းလို့ပြောလိုက်တော့အကြောင်းတရားဖြစ်သွားတယ်ဟာဘယ်နဲ့လဲကွာအကျိုးတရားကနေအကြောင်းတရားဖြစ်တာကြီးကတမျိုးကြီးပါလားလို့ဒီလိုသွားမတွေးနဲ့အေးအဲ့ဒီအကျိုးတရားကလည်းအကြောင်းတရားဖြစ်အောင်ဖန်တီးလို့ရတယ်ဒါကြောင့်အကြောင်းနဲ့အကျိုးမှာအကြောင်းကအဓိကအကျိုးကပုံရိပ်မိဘနဲ့သာသမီမိဘကမိခိုခံသူသာသမီကမိခိုသူဆရာနဲ့တပည့်ဆရာကမိခိုခံသူတပည့်ကမိခိုသူမိခိုသူဆိုမှတော့ဒါအကျိုးတရားပေါ့မိခိုခံသူဆိုမှတော့အကြောင်းတရားပေါ့သို့သောအမြဲတမ်းကြီးမိခိုသူမဖြစ်စေနဲ့တနေ့မိခိုခံသူဖြစ်အောင်ကြိုးစားကြအမြဲတမ်းကြီးအကျိုးဘက်ကနေနော်ယက်တီမနေနဲ့အဲ့ဒီအကျိုးဘက်ကနေအကြောင်းတရားဖြစ်အောင်ကြိုးစားကြအမြဲတမ်းကြီးနောက်လိုက်မဖြစ်စေနဲ့နောက်လိုက်ဆိုတာဘာလဲသူ့မှာခေါင်းဆောင်ရှိလို့ခေါင်းဆောင်ကအကြောင်းနောက်လိုက်ကအကျိုးပဲအမြဲတမ်းကြီးနောက်လိုက်မဖြစ်စေနဲ့ခေါင်းဆောင်ဖြစ်အောင်ကြိုးစားကြလို့ဒီပစ္စည်းလေးကပြောပြဒါလောကအမြင်ကိုကြည့်ပြီးတော့ပြောတာလောကကြီးမှာပုံသေးတွေ့ရတာဘာမှမရှိဘူးသူများကိုမိခိုးတယ်ဆိုတာဗိဒ္ဓရဲ့ခိုက်တံပဲကောင်းနေမိဘနဲ့သာသမီသာသမီကမိခိုသူပဲသို့သောအမြဲတမ်းကြီးမိခိုနေဘဝသွားပြီတဲ့ဒါကြောင့်ကိုယ်လည်းမိခိုခံသူဖြစ်အောင်ကြိုးစားကြရတယ်အမြဲတမ်းကြီးတပည့်မလုံးနဲ့တဲ့တပည့်ဆိုတာဘာလဲဆရာကိုထောက်ဆန်းရင် तू အကျိုးပဲတဲ့အဲ့ဒီတပည့်ကနေဆရာဖြစ်အောင်ကြိုးစားဟောကိုဆရာဖြစ်ပြီဆိုကိုကတပည့်တွေမွေးထုတ်ပေးလိုက်ရင်ကိုကအကျောင်းဖြစ်သွားတယ်တဘာဝတရားတွေကိုကြည့်ပြီးတော့ဘိသက်ရဲ့လောကဖြစ်စဉ်တွေကိုဒါကိုကကိုနားလည်ရမယ့်အချက်အော်ဝိပ္ပေဆိုတာအကျိုးတရားလို့အလုံးနားလည်ထားကြတယ်ပဋ္ဌာန်းမှာတော့အကြောင်းလို့ဟောလိုက်တယ်ဒါကြောင့်ပဋ္ဌာန်းသည်အင်မတန်ကျေဝန်းတယ်ဆိုတာအဲ့ဒါပြောတာအများဖြစ်တော့ဝိပ္ပေဆိုတော့အကျိုးတရားပဲဒါပဲနားလည်ထားကြတယ်ပဋ္ဌာန်းမှာဝိပါကပစ္စည်းရောဟေးအကျိုးလို့သိမပြောနဲ့ကွာအဲ့ဒီအကျိုးကလည်းအကြောင်းဖြစ်နိုင်တယ်ဝိပါကသတ္တရောခဏအရူပိနောအညမေညံဝိပါကပစ္စယေနပစ္စယောဝိပါကသတ္တရောခန္ဓာအရူပိနောဝိပါကအကျိုးဝိပ္ပေဖြစ်ကုန်သောသတ္တရော၄ပါးကုန်သော
Arubi no nabhye gondo khana khana dodi. Virene khana ye denye khana ye dengare khana ye vinyane khana ye. Sadhano liwa gondo khana khana dodi. Vibhaga beseye na vibhaga dadi bhye. Beseyo ubhagare go jizu bhyudi hodi bhye bhabeyi. Idi idu bhagawa. Pono jomba dekhen bhyaya shin guru miyadi. Kati di kong swamma dwe menjiyando muge babi tadi. Nandi yari apshila vi suye takuri apshila ramohu atuela atuela tuya tuya di apshila jare. Vipase apshila vi suye le tu takuri apshila ramohu sanya sanya tune. Tapi dua ya tiga de, aduh dua pula aja de. Sedang sedang sini, wiranaru, denyaru, senaru, palabi. Wibesi pula dana, oh wiranale, palare, senale, palare, denyale, palare. Wibesi ka wiyane kana, wiranaga wiyane kana, denyaga denye kana, sirenaga denkare kana. Eri dia ma, wibesi dia wiyane kana ga, ajaun dia soye. Wiranaru, denyaru, senaru ga, aju dia apsetuan. Wirana kanzajep, denya matamu, senar seso mu, usang le sekeli, erago senaru piore. Eri wiranaru, denyaru, senaru ga, sepsi dan sepsi dan, barai so, wibai sepsi le, barabe, todo wibai sega, jika sepsi dia, wibai sesuria, wanyane kanadi aju dia suye. Eri wenaru tenyaru di aju dia setuari. Kamu ne kaji lay bo beda ye kasumaro no siare imbare bimbare inje imbare awen yo bame akong lo so no ma dika bale monglu yare de kuku chude ne beda ye eri ka monglu meyaro. A inje nga dika so me bimbio ji bo be mong yamale. A binga le dika jare so ye bodi mesi ji balolo mongmale. Ero ajong soma bedai dika mau yadelo nanti yari le di deme deku de pshita mau sanya sanya tiyari de tabo dua dua tiyari de adu du pshila jare haja wibase pshita ne tugu mikure no si naru we naru tabare pala jare taime wibase ga adika pshiti edwe dinia maro tudi ajong dia si naru we naru ga. อจุติยาผิดตัวเลยตารอไปได้ปรมัตถะเตยอันนี้เนี่ยจิปโยละเอออปรมัตถะเตยเนี่ยจิปโยเลยดอกวิเปติอจุติยะเวโตดอกวินารุติญญารุทุษะละเนี่ยอจองเตยผิดตัวเลยเอ้อดาลิโกกูอ่ะน้าเลยมาก็อ๋อโลกะจีมาอจุติยะเวก็อเมยดันนี่รู้ไม่ผิดปูเอริอจุติยะก็เลยเวตะเกกูเวก็สอนเองเนาะสอนในเนี่ยสอนเองบ่อจองเตยผิดอ๋อ ลุลุยาดีราเวลุดาลีนาเลปิโรเพยยามะโซปงติด้วยลุไม่อยากอเมรังเปียงเลนี่เลยสุเรตบอดียาเปียงเลนี่เลยตบอดียาเลโกญญะนี่จี้เลยไปได้ถ้าว่าเลอนิสสะบ่อจองอจุสุราบาเลปงติด้วยลุไม่อยากมีบาโกท้าวซะเห็นเนาะตาติมิยาบาเลอจุติยาบ่เอริตาติมิดิตะนี่ไอ้หนองปิลุมีบาผิดตวายหอตัวบาเลอจองเตียผิดตวายเลโลกะจีมาปงติด้วยลุยาดา เพยยามะไม่ศีบุตะคัดเตียนดิเวกะจีอะเรตะคัดเตียนหูเวกะจีอะเรหูเวดีเวญัญญะตะตะจีบิรเปยไดอะจองอโจสัวกะขั่วชั่นวิบัญญะถ้าจังวิบากะปิสสีอโจติยะกะเนอะจองผิดตัวเรตะโบตะบาวะลีนันเตยะริมาโมหูจันเนโลกะผิดเสมมาเลอะริตะโบริอะเมียจีเวเดถ้าจังอโจเวกะเวอะเมียเรมะณีจันเนอะจองผิดอองจูซาจา ไอ้อโจเรมาเลยโลกุตตระวิปัสสนาสิวิปัตตนาอัธุเตขามาโกมาญาณสินนี่ตะละไปโซยแม่ญาณยะตวาเลยไอ้แม่ญาณยะไปโซยแม่ญาณยะดาเนี่ยโพเสสโซดากะผิดบ่ล่ะปฐมาเมสโซยไปตะยตตปัตติเมบ่ไอ้แม่ยะพี่ดาเนี่ยไอ้เมกะตะเจิงเนผิดดาเออตะสักกะด้วยมาสิทธิ์อัจฉิมองกระดิตะติ้งผิดเดสโซดอตะเจิงเนผิดเดสโซยบะลောက်ที่ญาณเนสโซดา Pekta ji masa lo go maya nain do. Nya si tembe leya tabiya duya ma si aji mong gari tete.
Mesika dejain nepsida, dejain sume tuha, tebiro asheng bare, o kuduzo akuduzo biogere no, kuduzo balaule kone jain sore, taime hari medi kuduzo wime, dejain nepsida, dejain sume asheng baulo ma omine re, wadezain lene luwe, tajami a wadezain lene no. Eri lene ne beida yete chelo bilaye aya alung a biya ja doa neide. Aje mo miya so a biya se yam lohu. Tekene kene taka ne biyo me so yam biya donji yede. No, aje mo miya so a biya be me a num yu bo de chelo beida yete bilaye ta salanga bi doa re mo la. Kaja ne tu ma a sheng ba lohu no. Mesika le ti dai me de jei ne pi me so lo koa me. ဖာကြောင့်လေအရှိန်ကောင်းလို့အဲ့ဒီမက်ဆေ့ဖြစ်ပြီးတာနဲ့ဖော်စေတန်းဖြစ်တယ်အဲ့ဒီဖော်စေဒီအကျိုးတရားဒါဝိဘက်ပဲတဲ့တိုးတော့အဲ့ဒီဥပဒေလောကုတ္တဝိဘက်ဖြစ်တည်တဲ့အမြဲတမ်းမြင့်မြတ်တယ်အဲ့ဒီဥပဒေစိတ်ကိုရပြီဆိုတော့ဘိဒ္ဓရေဒါပါလေတန္တရာခိယပြေဆုံးသွားပြီအဲ့ဒါရအောင်ကြိုးစားကြလို့ဒီပစ္စည်းကဒါလေးကိုလည်းပြောပြတယ်ဒါတော့ဘိဒ္ဓရေဓမ္မရှုတော်ငါပြ
ကျူတရားဆိုတာတကယ်တော့မိခိုးသူပဲမို့လားအကျူတရားဆိုတာဘာလဲမနေ့ကအရေးလေအပြင်းကရုပ်ကိုပိတ်တဲ့မိခိုးနေတာပဲအပြင်းပြုံးပြန်ရင်သူကလည်းဘာလဲပြုံးပြန်မှာပဲအပြင်းမဲ့ပြန်ရင်သူကလည်းမဲ့ပြန်မှာပဲအပြင်းကိုမိခိုးနေတာအဲ့တော့မိခိုးသူအမြဲတမ်းမဖြစ်စေနဲ့မိခိုးခံသူဖြစ်အောင်ကြိုးစားကြလို့ဒါတော့လောကရှုတော့ကနေပြောတာအကျူတရားဒီ ကြောင့်တရားဖြစ်နိုင်တယ်မိခိုးသူဘွားကနေမိခိုးကံသူဘဝဖြစ်နိုင်တယ်ငါတို့ကြိုးစားမယ်လို့ဒါတော့လောကအနေနဲ့ကြည့်ပြီးတော့ကိုယ့်ကိုယ်နားလည်ရမယ်အချက်အဲ့ဒါဝိပါကပစ္စည်းပြီးသွားတယ်တခါဝိပါကပြီးတော့ဘာပစ္စည်းတွေအာဟာရပစ္စည်းအဲ့ဒီအာဟာရပစ္စည်းမှာပဲတဲ့အာဟာရနှစ်မျိုးရှိတယ်လို့နားလည်ထားရုပ်အာဟာရနဲ့နံအာဟာရ ဘုန်းကြီးတို့ခန္ဓာကိုယ်ကြီးเนาะရှင်းတန်ဖို့အတွက်မိခင်ဝမ်းကြတဲ့ကနေလောကကြီးရဲ့အပြင်ပဲရောက်ပြီဆိုတော့မိခင်ရဲ့နှုတ်เนาะအာဟာရဒါကိုပါလေသုံးဆောင်ရတဲ့ဒီအာဟာရမရှိရင်ပိတ်တဲ့ဒီယုတ်တရားကြီးဒီအခုလိုပါလေမရှင်းတန်နိုင်ဘူးအဲ့တော့ဘုန်းကြီးတို့နေ့စဉ်နဲ့များအစားအစာတွေစားနေကြရအဲ့ဒါကိုကပလီကာရလို့ခေါ်တယ်ပါဠိလို့ ကပလီကာရဆိုပါလေအမြဲတမ်းเนาะစားနေတဲ့အစားအစာတွေဒါလေးကထမင်းလေးဒါလေးကပေါင်မုံလေးဒါလေးကတော့ခောက်ဆွဲလေးဒါလေးကတော့ပါလေမုန်ဟင်းကားလေးပေါ့အဲ့ဒီလိုအမြဲတမ်းပြည့်ပြည့်ပြီးတော့စားနေရတယ်ဘာအတွက်လဲရှင်းတန်ဖို့အဲ့ဒီစားနေရတဲ့အစားတွေမှာဩဇာဆိုတာပါတယ်အဲ့ဒီဩဇာတွေရုပ်အာဟာရပဲ အဲ့ဒီယုတ်အာဟာရဒီအကြောင်းတရားတဲ့ခန္ဓာကိုယ်ကြီးရှင်သန်ခြင်းဒီပါလေအကျိုးတရားဩဇာလေးကအကြောင်းတရားကျန်တဲ့ယုတ်တရားကပါလေအကျိုးတရားအဲ့ဒီယုတ်အာဟာရမှာအရေးကြီးတာမဟုတ်ဘူးတဲ့နံအာဟာရရှိသေးတယ်နံအာဟာရရှိသေးတယ်သုံးပါဖတ်တဲ့ရေစေရနာရေဝိညာဉ်ရေအဲ့ဒီထဲမှာအဓိကကြတာကစေရနာ စေနာဘေကွေကမ္မဝရမိဆိုတဲ့အတိုင်းပဲစေနာကဘဝခန္ဓာတစ်ခုကိုဖန်ဆင်းနိုင်သည့်တွေစေနာသည်အမြဲတမ်းအရေးကြီးတယ်အဲ့ဒီစေနာချုပ်မြင်ရင်ဘဝအချုပ်မြင်တာပဲအဲစေနာခါသီးသွားပြီစေနာမကောင်းတော့ဘူးဆိုရင်ဘဝခါသီးတချို့ရက်ထဲမှာပြောကြတယ်လေငါဘဝခါသီးပါတယ်ကွာတဲ့တကယ်တော့ဘိသက်ရေဘဝခါသီးတယ်ဆိုတာဘာခါသီးလို့တယ် ဒါဆိုရင်ဘိသက်ကြီးအသက်ရှင်သန်ဖို့အတွက်ရုပ်အာဟာရလိုအပ်တယ်လို့ချိုးမြိန်တဲ့ဘဝလေးတည်ဆောက်နိုင်ဖို့အတွက်နံအာဟာရလိုအပ်တယ်လို့ဒါလေးကပါလေကိုနားလေရမယ်အချက်ဥမတောင်းမသီလဆောက်နိုင်တယ်တဲ့ဥမတောင်းဖို့အတွက်ဘိသက်ကြီးပုံမှန်လေးမစားရဘူးလားအဲ့ဒါကိုကပလီကာရအဲ့ဒါရုပ်အာဟာရရုပ်အာဟာရဒီအကြောင်းတရား ဟောဒီယုတ်တရားကြီးဒီအကျိုးတရားယုတ်အာဟာရဆိုတာပိဋကအစီဩဇာဩဇာဒီအကြောင်းတရားယုတ်တရားဒီအကျိုးတရားနောက်တစ်ခုကနံအာဟာရအဲ့ဒီမှာစေနာကကောင်းဆောင်စေနာကအဓိက
Eri sena kong yin kong dala bawa pong yi lari. Ero ate shindam bu adwe yu ara luwa dalu. Lapa de pong yi li pipu adwe sirena surya bale na ahara luwa de. Era go biyo biyare no. Kabeli karo ahara imada gaya da ahara beze yi na beze yo. Arubi no ahara tam yu dagana damana. ตันตมุฏฐานานิสารูปานาอาระเปเสนาเปเสโยนะอาระปะนะปะ 3 อสิงกะอายุดวาระอายุป้องส่งหมู่จองบาสิลิဖြစ်လာတယ်မြင့်သေးစိတ်လေးဖြစ်လာတယ်အတန်နဲ့နာပေါင်းစုံတဲ့အခါမှာကြာသေးစိတ်တကယ်တော့ဖတ်တာဆိုတာပိဿရေဒွါရအာယုံပေါင်းစုံမှုပဲမျက်စိနာနာရှာကိုစိတ်အဲ့ဒါကိုဒွါရလို့ခေါ်တယ်အစဉ်အတန်အနတ်ယတအတွေ့အထိအဲ့ဒါကိုအာယုံလို့ခေါ်တယ်ဒွါရအာယုံပေါင်းစုံမှုကြောင့်စိတ်ကလေးဖြစ်ပေါ်လာတယ် မျက်စိနဲ့အစဉ်ပေါင်းစုံတဲ့အခါမှာမြင်သိစိတ်ဖြစ်ပေါ်လာတယ်အဲ့ဒီသုံးမျိုးမျက်စိရဲ့အစဉ်ရဲ့မြင်သိစိတ်ရဲ့အဲ့ဒီသုံးမျိုးပေါင်းစုံမှုကိုဖတ်တာဖတ်တာပဲစီဟာဝေဒနာဟောဖတ်တာကဘာလဲဝေဒနာကိုဖြစ်စေတယ်တဲ့ခံစားမှုဆိုတဲ့ဝေဒနာဘာကြောင့်ဖြစ်လဲတဲ့ဟောဒီဖတ်တာကြောင့်ဖြစ်တာအဲ့ကြောင့်ဒီဖတ်တာဒီအကြောင်းတရား ဝိနာတိအကျိုးတရားဖတ်တာရဲ့စေနာဟောစေတနာလာပြီစေနာဆိုတာချမ်းမို့ဘူးတဲ့ကံတရားတဲ့အဲ့ဒါကိုပဋိစ္စသမ္မာလှန့်ကြည့်တော့သင်္ခါရပစ္စယဝိညာဏသင်္ခါရဆိုတာဘိသက်ရဲ့ယုတ်တရားနံတရားတွေကိုဆိုလိုတာမဟုတ်ဘူးတဲ့အတိတ်ကံကိုပြောတယ်တဲ့သင်္ခါရပစ္စယဝိညာဏကံတရားကြောင့်ဘဝတစ်ခုမှာ ပဋိသန္ဓေဆိုတဲ့ဝิญဉ္ဇိလေးဖြစ်ပေါ်လာတယ်။အော်စေနာဆိုတဲ့ကံတရားသည်အကြောင်းတရားပဋိသန္ဓေဝิญဉ္ဇိသည်အကျိုးတရား။တခါပါလေဖတ်တဲ့ရေစေနာရေဝิญဉ္ဇိရေဝิญဉ္ဇနဲ့ပစ္စည်းနာမရူပံအဲ့ဒီပဋိသန္ဓေစိတ်ကလေးကိုအခြေခံပြီးတော့နာမရူပံနံတရားတွေဖြစ်လာတယ်ရူပံပါလေယုတ်တရားတွေဖြစ်လာတယ်ဘဝတစ်ခုစလိုက်တဲ့နဲ့ပဋိသန္ဓေစိတ်အဲ့ဒါကိုဝิญဉ္ဇိလို့ပြောတာ။
ဒီသုံးမျိုးထဲမှာဘာကအဓိကလဲဆိုရင်စေနာကအဓိကဟိုဖြစ်စဉ်လေးတစ်ခုရှိပါတယ်ပို့ပြီးတော့ဟိုမြင်တာထင်တာရှိအောင်ဘုန်းကြီးတို့ဖရာလက်ထက်ကအမျိုးသမီးလေးတယောက်လဲတော့မှာသူမြရဲ့လဲတော့မှာဘိဒ္ဒရဲ့သွားပြီးတော့စောင့်နေတဲ့အချိန်အရှင်မကတ္တဘကိုတွေးလိုက်တယ် အရှင်မကတ္တဘကြွလာပြီငါကံကောင်းထုံးမလို့တွေ့ရတဲ့အဲ့တော့အရှင်မကတ္တဘတွေ့ရတဲ့အချိန်လေးမှာငါတခုတော့လူအုံးမှာပဲဆိုပြီးတော့အဲ့ဒီအမျိုးသမီးလေးကသူစားနေတဲ့ပေါက်ပေါက်လေးငါလှူမယ်ဆိုပြီးတော့အရှင်ဖះရက်တော်မူပါဖះဆိုပြီးတော့လှန့်လျှောက်လိုက်အဲ့တော့အမျိုးသမီးလေးအရှင်မကတ္တဘကိုတွေ့လိုက်တော့သူ့စိတ်ထဲမှာကြည်နူးသွားတယ်ဝေဒနာပေါ့ဘာဝေဒနာလဲဆိုရင်ဒုက္ခဝေဒနာပေါ့ ဟာအရှင်မကတ္တဘတွေ့ရခဲ့ကြုံရခဲ့အခုတွေ့ရပြီငါလူအုံးမှာပဲငါလက်ထဲမှာတော့ဒါလေးပဲရှိတာပဲဆိုပြီးတော့ပေါက်ပေါက်လေးလူမဲ့ဆိုပြီးတော့အရှင်ဖះရက်တော်မူပါဖះအဲ့တော့အရှင်မကတ္တဘကိုအဝေးကနေလှမ်းမြင်လိုက်တယ်ဘယ်သူကမြင်လိုက်တာလဲအမျိုးသမီးလေးကမြင်လိုက်တာအမျိုးသမီးရဲ့မျက်လုံးနဲ့အရှင်မကတ္တဘဒီဟုသောအရှင်ပေါင်းစုံတဲ့အခါဖတ်တာလို့ခေါ်တယ်အဲ့ဒီဖတ်တာကြောင့်သူ့
nga phu myo kwen ya bi so pi lo wan da twa da phatta pissiya virena dukkha virena mho phu dukkha virena ai virena le jaw nga hlu o ma be ho se na phit la bi se na phit la bi nga hlu me nga le the ma lo di pao pao le be si da be ai do nga hlu ma phit me so pi lo a shin phaya yat do mu ba phaya da le alu kha ma phaya so pi lo a shin ma kattaba ga thabei le Poin bilai de kama eri emiu de miliga bobo le lulai de eno nga luya bi sobiro
Amyo de milia no tu ye le zong de le pia a doa lama le ga zin yu. Eri ma muria kong kwe ni ra go tu ga ma mien no de pi do ne mi. Ta ne mu ye ga lam pi do bo lai da eri amyo de milia eri ni a ma de po jin mi so toa. Ta ye tu ye se de ma nga lu le ya bi su pi do pio ni ra mo la. Asema kadaba go mien lai de tu ye mien lo ne. ညလုံးเนี่ยအရှင်မှာကတ္တပဒီဟုတော့အရှင်ပေါ့ဆုံးတဲ့ခါမှာဖတ်တာအဲ့ဒီဖတ်တာကြောင့်သူစိတ်တွေပျော်သွားတယ်ဝေဒနာအဲ့ဒီဝေဒနာလေးကိုအခြေခံပြီးတော့ဗိဒ္ဓရဲ့ငါလူဥမ္မာပဲဆိုပြီးတော့စေနာလေးဖြစ်လာတယ်အဲ့ဒီစေနာလေးကြောင့်တခါတည်းသူ့လက်ထဲမှာရှိနေတဲ့ပေါ့ပေါ့လေးလှူလိုက်တယ်ဒါစေနာပဲအဲ့ဒီစေနာကဗိဒ္ဓရဲ့အကျိုးတရားတွေထုတ်လုပ်တော့မယ် အဲ့တော့လောကအမြင်နဲ့ကြည့်ရင်တော့ဟာမွေးကြိုက်လို့သိရဲဆိုတော့ဟာတည်ခြင်းဆိုနေသိတာပဲပေါ့ဟုတ်ပါတယ်တည်ခြင်းဆိုတာမှန်တယ်ဒါရင်မဲ့သူကစေတနာကောင်းတယ်အဲ့ဒီစေနာလေးကြောင့်အဲ့ဒီအမျိုးသမီးလေးကနတ်ပြည်မှာနတ်သမီးလေးဖြစ်သွားတယ်ကဲနတ်ပြည်မှာနတ်သမီးဖြစ်ပြီဆိုတော့အဲ့ဒီနတ်ပြည်မှာစလိုက်တဲ့နဲ့ဘိသက်ရဲ့ပဋိသင်္ဍေစိတ်ဆိုတာဖြစ်မလာဘူးလားအဲ့ဒါဝိ
daime, nadi le di daime, kuri le di daime, takuro shi le kone padita ni ne makone padita ni di luro kwa tware, aku amyote mile nabi ma nata mile pshit tware, pshit tane padita ni seka pa tware, eri padita ni seka le tihe padita ni, eri padita ni ko pazuka ni, phazen laida le soye sirena ga phazen laida. Eri sena di ajaun dia, badi dani wunyen di ajaun dia, eri badi dani wunyen go, ami biu biu do dakare, nakana iya doare, wunyen abe sia nama ruba. Nauso ane chodi do, di emio di mile lubi gane, nabi yok doare, pazu gane bulai dale soye, serena ga bulai da, era yok aharala, na aharala. Pada sena wunyen sore. Nahara tumare ma sena di adhika chare Dajam Bhita ji Adhe sentam bu adwe Yohara luadalu labare Pawale ti sao nem bu adwe Nahara luadalu dali mathaja Adi nahara di bhaga adhika le Sirenaga adhika Erago pyobhyare no ahara bisilega Arubino ahara Dam yodagana damana damudana neza rubana ara bezena bezeyo arubino nabigono ara padaye senaye wenye zure deyadudi dam yodagana tudiyado neshimo shimbe pigundo rubana yodiyadua ara bezeyina ara dadivye Bezeyo uba garego jizu biudi hodi pie babe i idi ido begewa pono joma deke bea singoro miadi kari dingong suame dwe mejiado muge babe dadi. Ero ahara besi pitwawi. Ara besi biro apa besi le? Inderia besi, inderia sura asuya le sura beda ye tencok dago piora. Alam nale tajare inderia cokpa ne no kili da peka pshele di inderia cokpa ga pshele. Era bale sura miasi nana shako se miasi go sekondere lo kore nago tot inderi. Nakango kaning dadi bobya pamalo soeno miasi nana shaku si. Ero beida ye miendi zai lego. Paduga tencho le soe miasi ga tencho de miasi mesi ye miendi zai soa pshisi a chom shiu. De miendi zai pshide soa miasi shilo be. Dajao miasi ga miendi zai go tencho de miendi zai go asuya de soa tencho tara go piora. Daga nasi lu jati zai pshede, eri jati zai surago naga tencok tare, erago inderia besi,
Sanya sanya, sikaligo, sanya sanya, yodiaga, tinchu tari. Tuma lebe dai, no? Indiaga, yo indiri, na indiri sobido, dilu, quachatara, sire, yesido, narugaro, be dai da, yodiapsi di dwe, yo indiri po. Daka da da, wuriya, da di tamari, binya sobido, indiri ngabasro, si diri. Yongjija, da da indiri, no? Wuriya, wuri indiri. Ero miyana le yong pyo me so yin tara wiriya tadi tamari pinya pido siwida sei wirena so pido na indiri shipa shi ero tuye solo yin go jire kama indiriya pisi tune senya senya tiyari go ting chok tari ero miyasi ga miyati se go ting chok tari na ga jati se go ting chok tari Hello, tencho tadi dwe de miesi nana shako zei sore, endiri ngava di emeda yeji de kili da beya pile sore, eri endiri nga chok baga ni pile. Miesi nana shako zei, takadi ya miya gani kili da pile da sire, takadi ya jaya gani kili da pile da sire. Hello, endiri chok babo no. Yo indiri ngaba ne na indiri daba bo sikaro na indiri bo eri indiri chok ba ga ni gili ta ri phit la ja ri ta jaw eri gili ta ri ma phit ya le aw tu ko ba le ta si pe ya me eri ta si pe bo a twe myat swa phaya ga set pi lo ho lai de a ye ji de indiri ngaba tada wiriya tati tamari pinya khu yogi de တရားဓမ္မတွေအကျင့်ကြံကြုတ်ကိုအထုတ်နေကြတယ်ဆိုတာဘိသက်ကြီးခုနပြောခဲ့တယ်တရားဝိရိယစားတယ်သူတို့ကောင်းတရားတွေရှိလို့တရားဝိရိယမရှိရင်ဒီတရားတွေကိုအထုတ်နိုင်ပါမလားအဲ့တော့မျက်စိကနေကိလေသာဖြစ်တာရှိတယ်နာကနေကိလေသာဖြစ်တာရှိတယ်ဘလို့ပဲဖြစ်ဖြစ်အဲ့ဒီအိန္ဒြေ၅ပါးနဲ့တရားဝိရိယစားတယ်အိန္ဒြေ၅ပါးနဲ့ထိ ंछ ဘာအိန္ဒြေကိုဆောင်စည်းရမယ်ဆိုတာအဲ့ဒါပြောတာနာကလည်းကိလေသာမဖြစ်အောင်ဆောင်စည်းရမယ်နှာခေါင်းကလည်းကိလေသာမဖြစ်အောင်ဆောင်စည်းရမယ်ရှာကလည်းကိလေသာမဖြစ်အောင်ဆောင်စည်းရမယ်ဘာနဲ့ဆောင်စည်းမလဲဆိုတော့တရားဝိရိယစားတဲ့တရား၅မျိုးနဲ့ဆောင်စည်းရစဉ်းစားကြည့်တတ္တာယုံကြည်ချက်နောက်တစ်ခုဝိရိယအကုသို့မဖြစ်အောင်ကုသို့ဖြစ်အောင်အထုတ်ခြင်းပြီးတော့တတိ ကိုယ့်ရဲ့စိတ်ကလေးကိုကမ္မထာရှုမှတ်မဲ့ပုဂ္ဂိုလ်ဒီအာယုံပေါ်တင်ပေးလိုက်တယ်ငါဒါလေးရှုမယ်ဆိုပြီးတော့အဲ့ဒါတတိပဲနောက်တစ်ခုတမာတိကိုယ်တမတ်ထားတဲ့အာယုံမှာစိတ်ကလေးကငြိမ့်နေတယ်ပညာကိုယ့်ရဲ့ခန္ဓာကိုဉာဏ်နဲ့ကြည့်ပြီးတော့ဒါကယုတ်တရားဒါကနန္တရားဒါကဖြစ်ခြင်းတဘောဒါကပြည့်ခြင်းတဘောလို့ဒီလိုလေးသိအောင်ဉာဏ်နဲ့ကြည့်တယ်အဲ့ဒါပညာ အဲ့တော့တရားဝိရိယတတိတမာတိပညာဆိုတဲ့ဒီအိန္ဒြေ၅ပါးရှိမယ်ဆိုရင်မျက်စိနာနာရှာကိုစိတ်ကံဒီအိန္ဒြေ၆ပါးကနေဖြစ်ပေါ်လာတဲ့ကိလေသာတွေကိုတားဆီးနိုင်တယ်အဲ့ဒီကိလေသာတွေကိုတားဆီးဖို့အတွက်တရားဝိရိယဖြစ်အောင်ကြိုးစားကြလို့ဒီပစ္စည်းကပြောပြတာအဲ့ဒါဟောဒီအိန္ဒြေပစ္စည်းရဲ့အနှစ်ချုပ်ပဲ အဂတိယတိသွားတရိယအဂတိယတိတရားဓမ္မတွေကျင့်ကြံကြကိုအထုတ်နေတဲ့အချိန်မှာတရားမင်းရောက်လာရောက်လာပြီးတော့အဂတိယတိကိုရှောက်တယ်အရှင်ဖရာတဲ့တော်တဲ့တောင်ထဲမှာတပါးတဲ့နေတာဆိုတော့အရှင်ဖရာမှာလူအပ်ချက်တွေရှိပါလိမ့်မယ်ဖရာတဲ့ဒါကြောင့်အရှင်ဖရာတဲ့ဘာဆုလူခြင်းလဲဆိုပြီးတော့ဆုတယ်နော်ခြိုက်တဲ့ဆုကိုတောင်းမှာဆိုပြီးတော့တရားမင်းကြီးကဆုပေးတဲ့အခါမှာ အဂတိတိကလောဘမဖြစ်ပြရစေနဲ့ဒေါသမဖြစ်ပြရစေနဲ့ဆိုပြီးတော့အဲ့လိုဓမ္မနဲ့ပတ်သက်ပြီးတော့စုတွေတောင်းလိုက်တယ်အဲ့ဒါကိုတရားမင်းကသဘောကျပြီးတော့ဟာအရှင်မြတ်စုတွေကောင်းလိုက်တာဗျာဆက်ပြီးတော့တောင်းမအောင်ဗျာဟာလူမိုက်နဲ့မတွေးပြရစေနဲ့ပညာရှိသူတို့ကောင်းနဲ့တွေးပြရစေအဲ့လိုတောင်းရင်တောင်းနဲ့နောက်ဆုံးစုလေးကြတော့เนาะတရားမင်းကြီးတဲ့နောက်တော့မင်းငါးစီကိုမလာတော့နဲ့ကွာ နောက်တော့ငါးစီကိုမလာတော့နဲ့ငါအဲ့ဒီစုလေးပဲတောင်းပြရစေတဲ့အဲ့တော့တရားမင်းကအံ့ဩသွားတယ်ဟာငါ့ကိုမလာပါစေနဲ့ဆိုတော့
Di ya dia baru ya dia lebo ngaku luri ga daun dan neja di bina di gale daun dan neja di ya dia lo ngaku malah daun ya subido nintu le de shin fi hari edisa ga pajang biora le tapi lo miya ya shin fi ama aku tu pia tuha lu la edo aki di ya dia shin fi hari dan dadi dan di wa wona daba ga ma dami di na. Tidawa debo pemizia idan di dadani bayan. Dadadi dadiwa wona tabaga matame dina. Tidawa debo pemizia idan di dadani bayan. Hei dajame meye sidinga imedan bizone imedan makanare. Elo jijere sidingo ngamien leya yin lire. Eribo ma taya ma suyare. Mamiya ya kili ta tuha tu nyendi, nyia doa peita ya kili ta kabale, pshet tuhaare, oh tajami sidi nyi imedama jije be, nga elu sidi miu ya yen te koma be lu, nga ye seite ma tajami ngo acha biro, tajami wago taya laye, nga ye yene ma loba pshela lei me de, tajami sidi nswa imedama jije de le de, tajong tajami nyi temyu ma tema ne, tanya sidi nga imedama jije di edwe. Saitama dabu zwe eri bo ma ta yama suya ngale elu pshiye koma belu tiluli tuilai aku jeni de ajeni biye sidwa laime teida wa dabo bamezia teida wa ta jamengo miyena di dwe aja biro dabo bamezia ajeni te kari biye sidwa yama biye sidwa ma suya di ta jom ta jamengo nengo miyena jiya ngadwe andi ye shiri ta babio dale. Hori mye lunga ni kilita pshin ni surya ajao. Mami adari twa mye kilita pshin. Tuga dore daun ni ma daya damari chinchang juku atung ni ra. Elu atung ni ra chi ma loki sisi ayama piyosya mulu laon. No? Ima dama khanare ta jamini twa tui laye. Eribo ma ta yama suya re re. Tajau ta jamin mami na akong zo me. Tajam mahasi seroyi ya biogera memiya ya kilita tuha tu nyindi akewi miya inle beidai tada uriya sare indi ngabane tasi biyame erago babiole indiriya besi saya saya yodiya rega saya saya saidiego tencho tara mane elo tencho tabi me makaune saidi no kilita re pshikwe miya au. Rauriya ne dasi ja sakho nariya sakho vinyana dadu ya dadam yudaga ne sadamana indariya besena beseyo sakho nariya miyasi aji yodhi sakho vinyana dadu ya miyanti seya lagao dadam yudaga nato miyanti seyne shimho shimbe pshikundo dhamane sadaya dua lagao. Indariya beseye na indariya tadi pshye. Beseyo upagare go jesu bhyuti ho di pshye bhaveyi. Idi ito bhagawa hono chompa teke bhyaya shen goro miyati. Kati di gong swamma dwe menjya do mbuke bhave tadi. Ero indiriya bisi pitwabi, indiriya bisi piro babi sile. Sana bisi. Sai sai susu atumya mya suada sanhu kodara. Sansura bale kutama tare ayo dakugo. Sai sai susu ayo piura go piura. Wali twali shuma mesuye kuya sika wali twali sore ayo manye nere. Wira na shuma de suye kuya sika eri wira na sure ayo ma nye nire. Takedo zansura tamadiye namebe. E diniyamaro zan inga ngawa su aliko pya so tare. San ya jene bogo miyadi zan inga ngawa yao juta ya. Eri zan inga ngawa ga wite ye wisara ye. Bidi ye tuka ye ike kata ye. Widya adwe, oh, ngatya atu ta uma be, tya atu ma kuya sekali nyinjama, tabale, oh, siye nyinjanyo jinsin be, di lu di ngalu ma be lu malagi ma,
ဘိဒ္ဒယေမတွေးရဘူးလားအဲ့ဒါဝိတ္တနော်ကောင်းတဲ့အတွေးအဲ့ဒီကောင်းတဲ့အတွေးကဘိဒ္ဒယေကုသိုလ်လွတ်ဖြစ်ဖို့အတွက်အကြောင်းတရားတခါဝိစာရနော်ကိဗာလေးငါဝင်လေထွက်လေရှုမှတ်မယ်ဆိုပြီးတော့ဝင်လေထွက်လေလေရှုမှတ်လိုက်တယ်အဲ့ဒီအာယုံပေါ်မှာထက်ချစ်တယ်လေလေဖြစ်နေတယ်အဲ့ဒါကိုဝိစာရအဲ့လိုတခါလေကိုယ့်ရဲ့စိတ်ကညင်ကြသွားပြီဆိုရင်စိတ်ထဲမှာဘိဒ္ဒယေပျော်သွား
ตุยะสิกกะเลกะงิ้งจั้นตวาระปิติเอริปิติจองตุสิทธิ์แท้มาฉันตาระทุกขเวรณาวิเตวิสาระปิติทุกขเอกกะตะเอกกะตะสรว่าตมะติยะนัมเมติญญีเนสิกโกเอกกะตะถ้าจองฌานสรว่าไปตัยยะตมะติยะนัมมีเอริตมะติอากองยิงอากองตะลอกตุยะสิทธิ์ซ้อนเอยะไปตัยยะเนาะอ๋อเมมะตวาระถ้าจอง ဟောဒီတမထအထုတ်တဲ့ပုဂ္ဂိုလ်ဒီတဲ့တမာတိကိုထူထောင်ရတယ်တမထဒီဇန်လံဝိပဒနာဒီညာလံလမ်းစဉ်နှမျိုးပေါ့เนาะဇန်ရခြင်းတဲ့ပုဂ္ဂိုလ်ဒီဘိဒ္ဒရဲ့တမထကိုအထုတ်ရအဲ့တော့တမထဆိုတာဘာလဲတမာတိထူထောင်တဲ့အလုပ်ပဲဆိုက်ဆိုက်ဆူဆူဆိုတဲ့အတိုင်းပဲတခါလဲအာယုံစိုက်ပြီးတော့ရှုမရဒါကြောင့်ရထဲမှာပြောကြတယ်လေ အလုပ်တစ်ခုလုပ်ရင်ကွာဇံဝင်စားမှအလုပ်လို့ကောင်းနေဟေးဒါကဘာပြောတာလဲဆိုရင်လောကီအလုပ်လောကုတ္တရာအလုပ်ဘာအလုပ်ပဲလုပ်လို့ဘိသရရဲ့အဲ့ဒီအလုပ်ပေါ်မှာစိတ်ဝင်စားမှအဲ့ဒီအလုပ်ကိုစိတ်ဝင်စားဖို့ဆိုရင်လုပ်ရတာနော်ထိရောက်မှုမရှိတော့ပြောမယ်ဆိုရင်ခရီးမတွင်ဘူးပေါ့ဒါကြောင့်ဘာပဲလုပ်လို့ဇံဝင်စားရတယ်ဇံဝင်စားတယ်ဆိုတာဘိသရရဲ့အဲ့ဒီအလုပ်ပေါ်မှာအာယု
Nyimbi so ne bida ye tamari ya tuabi. Tamari ya le eri tuye no seya pu biro bida ye ade tuyo shili be. Tamari ya achobe. Ero tamata atu de bogo di tamari. Tiga tutong ya le. Pajang tutong na le so ye. Benyago atogu juzebo. Tamahi do yathabu dan bazana di. Tamahi do tamari agama yathabu dan bazana di. Amandain ti. Nyaminya tete soa beritaya tamari ya atokban yama. Tamari ya atokban meyabu suyen di binyam matemya do. Di binyam matemya bu suyen lebe. Nau so o nyanzen sebaru menyam punyan do meyanaim bu. Ero di binyam temya bu edwe tamari agama yame. Adi tamari akang bu adwe tamatago ato yara. So jabazo wunli twili sumabi soye kuya sikiligo. Wunli twili soye ayoma tentaya. Wunli twili ga yodeya tizi liga nandiyalu. Tamyuri sumasiyam lobu. Adi ayoma kuya sikili nyenibu yejire. Paloma manyemu soye yibda biro su. Wunli twili de wunli twili ne so biro. Nyingbo aje ji de nyingnuma ga nying twa yin naw so be asin thi yau la le so yin alin namit ko ya twa myalung le me leita ne beitai yin no o alin dan ji takha tiyan tatta yang lu takha tiyan beitai ho jeta ya mya lu sa bi ma do a mya ji pyo tha de myalung le me leita ne ai di alin dan ji ga po la da ta ke alin dan ji po la da ma hou phu de စိတ်ထဲမှာထင်းနေတာအဲ့ဒီအထင်ကလည်းဘလို့မှကိုဖျောက်လို့မရဘူးအဲ့ဒါကိုနမိတ်လို့ခေါ်တယ်ဘုန်းကြီးလွန်ခဲ့တဲ့ငါးနှစ်၆နှစ်လောက်ကဖောက်အောက်တွေကသွားပြီးတော့တရားအထွတ်တဲ့အခါမှာအဲ့ဒီမှာနိုင်ငံသားယောဂီတွေအများကြီးတွေ့ရတယ်တောင်ကိုရီးယားတို့ဗီယက်နမ်တို့အမေရိကန်တို့အင်္ဂလန်တို့ဟာအများကြီးလားလို့ဒါနဲ့ယင်းဒီတဲ့ ဖုန်တဲ့ဘက်ကိုရှောက်ကြည့်တယ်အရှင်ဘုရားဒီမှာနိုင်ငံညာသားတွေတော်တော်များတာပဲလို့သူတို့ကတရားအကောင်းပဲဖရာလို့အရှင်ဘုရားကြီးတဲ့တချို့ပုဂ္ဂိုလ်များကလည်းပဲဟိုမဲ့ညာဖုန်ညာဆိုတာတဲ့အဲ့ဒီအလင်းနမိတ်ရခြင်းလို့ဖောက်တော်ကဤတာကအာနမနာကိုအဓိကထားပြီးတော့အထုတ်ခိုင်းတာသူပြန်တမထဖို့အဲ့ဒါကိုကြိုးစားပန်းစားဒါလေးကိုတခါတဲ့မဖြစ်ဖြစ်အောင်အထုတ်ခိုင်းတယ်အဲ့ဒါတချို့ပုဂ္ဂ
no, menya punya yabo so biro,
ยอดละเดปกโกเลยสิบาเดะเดทายเมะตะชู่နိုင်ငံသားတွေကဒီလိုအားထုတ်ရင်ဒီလိုအလင်းနှံကြီးရတယ်ဆိုတာကိုကြားနေရတော့အဲ့ဒီအလင်းနှံကြီးရခြင်းလို့ဆိုပြီးတော့ယောဒရလူတွေအများကြီးပဲတဲ့ပြောချင်တာကဘာရဲ့အကျိုးဆက်လဲဆိုရင်အာနာပါနရဲ့အကျိုးဆက်ဒါကြောင့်အာနာပါနအားထုတ်တဲ့ပုဂ္ဂိုလ်တွေဘယ်တည်းနေ ဝုဒ္ဒေကိုဖေရှားနေနေဆိုတော့အဲ့ဒါပြောတာဝုဒ္ဒေဆိုတာကာမဝုဒ္ဒေဖြစ်ပါတာဝုဒ္ဒေဆိုတော့လောကီဝုဒ္ဒေတွေပြောတာအဲ့ဒီလိုအတွေးတွေကိုဖေရှားဖို့တွေဟောဒီအာနာပနာတိအကောင်းဆုံးမေဒီတမာတိအကောင်းမေဆိုခုနပြောခဲ့လို့အလင်းနှမိတ်တွေရလာတယ်ဒါနဲ့ရက်မနေနဲ့ဆက်လက်ပြီးတော့ရှူးတယ်အဲ့ဒီကနေတဖြည်းဖြည်းနဲ့ဇန်အင်းက၅ပါးရပြီဟန်ချက်ညီးပြီးဆိုရင်အဲ့ဒါဇန်ရပ
phê a ya me so no chet chin le nge ma ya nai bu tan bu shi le a da pu yi chu sa ya ni be a jaung bhavana a lo so da lu byo lu nyan do ye a ya ma hou bu sait da khai ma bu lo de wiriya shi bu lo de tada shi bu lo de indriya nga ba bo no tada wiriya tati tamari pinya di tiya ri ya be dai tamari so me tamari ta khu de mo ho wiriya le pa de Taka wuriya sume wuriya ta kure mau tamari ya topan le pare abian alan beida ye no a topan bini ja luriya tuya tuya supong de lube nan de yari le di taime akuturiya ta ku pipi sume jane akuturiya wain biro ape ja taka duro kong de yari pipi sume jane de yari ga wain biro ape ja tada pipi sume wuriya le pare tamari le pare taka tamari pipi sume tada le pare wuriya le pare ปัญญาဖြစ်ပြီဆိုရင်တတိလက်ပါတယ်တမာရိပါတယ်ဒီတရားတွေอ่ะအပြန်အလှန်ဘိဒ္ဓရေပြောမယ်ဆိုရင်ကုညီနေကြတယ်ပေါ့ဝိုင်းပြီးတော့အပေးနေကြဒါမှမဟုတ်ဇန်ဆိုတဲ့အရာကတော့တမာဓိကိုဥစားပေးတဲ့ကျင့်စဉ်တစ်ခုပဲအဲ့ဒီဇန်ဒီเนาะပထမဇန်ဒုတိယဇန်တတိယဇန်စတုထဇန်ပင်စမဇန်ဆိုပြီးတော့အစဉ်စဉ်ရှိတယ်အဲ့ဒီအစဉ် 50 ပထမဆုံးအရှင်ဖြစ်တဲ့ပထမဇန်ရခြင်းရဲ့ခုနပြောတဲ့ဇန်အင်္ဂါ၅ပါးရအောင်ကြိုးစားရတယ်ဝိတ္တဝိสารာပီတိဒုက္ခဧကဂတဝိတ္တငါဘလို့ရှုမှတ်ရမလဲတွေးတယ်ကောင်းတဲ့အတွေးမကောင်းတဲ့အတွေးမဟုတ်ဘူးဝိสารာကိုရှုမှတ်တဲ့အာယုံပေါ်မှာထက်ချီးတလဲလဲဖြစ်နေတယ်ဝိတ္တဝိสารာပီတိအဲ့လိုလေငြိမ်သွားပြီဆိုတဲ့အခါမှာနော်စိတ်ထဲမှာပျော်သွားတယ် ပြောတော့ချမ်းသာတယ်ဒုက္ခချမ်းသာလေတည်ငြိမ်လေဧကဂတ္တဧကဂတ္တဆိုတာတမာတိပဲအဲ့ဒီဇန်အင်္ဂါ၅ပါးတည်နော်ဟန်ကျက်ညီပြီဆိုရင်ဒါပါလေပထမဇန်ဖြစ်သွားပြီအဲ့ဒီဇန်အင်္ဂါ၅ပါးတည်အကျိုးတရားတွေကိုထုတ်လုပ်တယ်တဲ့ယုတ်တရားတွေလည်းပါတယ်နန္တရားတွေလည်းပါတယ်ဇန်အင်္ဂါ၅ပါးတည်အကြောင်းတရားယုတ်တရားနန္တရားတွေကအကျိုးတရား အဲ့ဒါကိုပြောပါတယ်ဇာနေကဏိဇာနတံယုတ်တကဏဓမ္မနတံသမုဒ္ဒနာနိစ္စရူပနာဇာနပိစေနာပိစယောဇာနေကဏိဝိတ္တယေဝိสารယေပိတိယေဒုက္ခယေဧကဂတယေဇာယေင္ငါ၅ပါးတရားတို့သည်ဇာနတံယုတ်တကဏဇာနေရှင်မောရှင်ဘက်ဖြစ်ကုန်သောธรรมนิสสัตตยาตุอะละก้องตันตมุฏฐานันนันดุติยะลิยภิจองชีกงโตรูปานิสสยุตตยาตุอะละก้องสานะปิเสยินาสานะตัตติภิเปเสยออุปการะโกจีสุปุติโหติภิบาเปอิอิติอิโตภะคะวะพุทโธจอมมะตะเกณฑ์พะยาศีกุโรเมตติกะติติก้องสวนมะตุยเมจันตอมุไลปาเปตะติ สนัตปิสิปี้ตั้วไปสนัตปิสิปี้တော့บาปิสิแหละเมกะปิสิเมกะဆိုတာလမ်းจองအဲ့ဒီလမ်းจองဒီနှစ်จองရှိတယ်တဲ့ကောင်းတဲ့လမ်းจองနဲ့မကောင်းတဲ့လမ်းจองမကောင်းတဲ့လမ်းจองကိုမိစ္ဆာမက်ခင်လို့ခေါ်တယ်ကောင်းတဲ့လမ်းจองကိုတမ္မာမက်ခင်မကောင်းတဲ့လမ်းจองကိုမိစ္ဆာမက်ခင်အဲ့ဒီမိစ္ဆာမက်ခင်ဒီ၄ပါးရှိတယ်မိစ္ဆာဒိဋ္ဌိမိစ္ဆာသင်္ကပ္ပ
Mesa waya ma, mesa tamadi. Kandiyago lema kambu, kame wada, era mesa de tibi. Payasurago lema kambu, payame wada. Ta mesa de tibi. Nandaku mesa dengaba, magone adwi. Loba ne bata bido adwi, doza ne bata bido adwi. Mana ne bata bido adwi, magone adwi. Era guru mesa dengaba. Biro mesa waya ma, wiriya surya niyama, tachua beide kudu loma mawu, agudu loya, ate tiyo lode, panadi pada adina dana, no, pa agudu bele lo, ate tiyo lode, ero, tusiye lode kama, ate tiyo lode so, era mesa waya ma be, tuma wiriya pare, wiriya di beide agudu ne sene, magaune wiriya bo. Eri magaunia wuriya go beida ye meisa waya malu pyo. Adu kua bale meisa tamari ho tamari di bien beida ye no tamari so bale tinye ne sei. Chupu go miaga magauna lu magamu lu di nima sei gali go nye ni ra veiri. Nye ne gaunia ma tene re tu ba lu ni di le dali le ake kapu lu re re. Peiya ide bo go ri jilai bo. Papsen. Woka taunia so bo so di. Peiya ide bo go ri ngamia re bo go ri ngamia re bo go jilai amali. Nye ni ra ve kare tu ye mnye lunga pei ma ma shi bu ho ba lo ngamia che li bo no era li go se chi ni. Di nye ne se pi chi nyo era tamari be. Taimia di tamari ya kaunia ni yama di nye na mo fu aku do lo de ni yama di nye na. Agudu lode niyama, dinye mu pshetsenyo, era, meisa tamari lo kore, taso yin beida yi, meisa mege bane ba. Eri lanyanguro, shongja, mega besiyo, mega sura lanyang, kaunia lanyang sire, makaunia lanyang sire, era makaunia lanyang nga liba bo. Taka kaunia lanyang sura guro, tama mege lo kore. Eri tama mege no, alung dinire, mege shiba. Eri megin shiba di kuye bawa ye macau te kube kuye luya kongda lama kongbu lalu tiji ye eri megin shiba ne tenda jiam megin shiba ne nyude suye kuye luya di damangane luya be megin shiba ne menyinyu busu ye kuye luya di madu abi tajam joja re no sazia re maro akongdunga shilung jodi. Saja ada mak kau tu ngah balik. Jema Yesus orang cipiora, no? Salur orang berkau itu tu benda ini hadap sisir, no? Saja ada mak kau tu ngah jilung jod. Mesir ada mak kau tu ngah apie topiadu. Enak kau tu mesir be, time yang lumia tu kalau benda ini kau kau miao tu bengko kau aja layu ah, tadi dah baca bukan kamyah tadi dora be. Dodo ma dodo da kare biyo lo, no? Daime goye aneje goye abye go taubya vi soye. Seitea beidai ha dilu ba le kwa nga abye biyo ni ba la so biro. Ero mi ba ro seya ro ku ojo lo la de me sui apang de nunga ku ojo lo la de edwe goye aneje dwe vi soye taubya. Eri abye taubya duwa goye akong tong me sui be. Deyare ma ro megin shiba di akong tong. Megin shiba, nama megin go piora. Eri megin shiba re ma, tila megin tuma pare. Tia atu deka ma lu ade megin ga ngawa. Tia atu deka ma lu ade megin ngawa go kare ka megin. Tila sau tila itane, tila megin tuma pisong duawi. Eri megin shiba re ma, tila megin tuma, nama wasa, nama kamanda. Tama aziwa. Tama wasa. Magane zaga. Zaga takon biobu suya. Tumya dukha yomwe suya. Eri zaga miyuma biobu shau nai de. Eta tama wasa ve. Nau tama gamada. Alodaku lobe suya. Tumya dukha yomwe alo miyuma lofu. Eta go tama gamada. Viro tama aziwa. Luya lopshi lanya siwa ye jiwa ye lo yare. Alo siwa ye jiwa ye lo de akama. Kau lode alodhi, kau ya siwa ya alodhi. Tapi baru dua, no?
အဲ့ဒီအလုံမျိုးကိုမလုပ်ဘူးသူလည်းအစင်ပြေစေကိုလည်းအစင်ပြေစေသူလည်းချမ်းသာစေကိုလည်းချမ်းသာစေကိုတော့ပြုံးရတယ်ဒါပေမဲ့တပါးသူမျက်ရည်ကြရတယ်ကိုပြုံးရဖို့အတွက်တပါးသူမျက်ရည်ကြရတယ်ဆိုရင်အဲ့ဒီအလုံဒီမလုပ်တဲ့နဲ့အလုံဒါကိုစာပေကမပြောလဲမိစ္ဆာအာဇီဝအဲ့တော့အလုံတစ်ခုလုပ်ရင်သူလည်းအစင်ပြေလို့ကိုလည်းအစင်ပြေရမယ်အဲ့ဒါကိုတမ္မာအာဇီဝလို့ခေါ်တယ်ဒါတိလမေခ
dia adu dia kama, hanje nyi nyi adu yare, megen pichin nyo kare ga megen lu kore, tama deiti mangane amye, tama denga ba mangane adui, tama wayama mangane wiriya, tama dadi mangane dadi, tama tamari mangane tamari, musu dia. ตอเรตวางาตากองนี่ชาอุมาဖြစ်မြဲตากองนี่မရသေးဘူးဆိုပြီးတော့ตากองရဖို့ဆိုပြီးတော့မိုးဆိုးဟာတောเรရောက်လာတောเรမှာရောက်ပြီးတော့ตากองလိုက်ရှာရင်းနဲ့ตากองတွေ့အဲ့လိုตากองတွေ့တဲ့အခါမှာမိုးဆိုးကဟာငါตากองတော့တွေ့ပြီဟေးဆိုပြီးတော့မြန်းနဲ့ချိန်လိုက်စသဖြင့်ငါဘယ်လိုပြရမလဲပြမှတ်ကိုတွေ့ပြီဆိုတော့ဘယ်လိုပြရမလဲဆိုပြီးတော့တွေးတယ်အဲ့တော့ တွေ့ပြီဆိုခါမှာချိန်လိုက်ချိန်ပြီးတော့လက်ကလေးကိုငြိမ်အောင်ထိမ့်လိုက်ထိမ့်ပြီးတော့တခါတည်းပြစ်ချလိုက်တယ်တားကောင်မှန်းပြီးတော့လဲကြသွားတယ်ဟာငါရပြီဟေးဆိုတခါတည်းအဲ့ဒီမုတ်ဆိုးဟာအိမ်ပြန်သွားတယ်ဒီတိုင်းပဲယောဂီတွေဟာတရားအထုတ်တယ်ဆိုတာတားကောင်ရှားတယ်လို့မုတ်ဆိုးတားကောင်ရှားတယ်လို့ဘုန်းကြီးတို့ယောဂီတွေကလည်းပဲပြစ်မှတ်ရှားကြတယ်ပြစ်မှတ်ကရှုွက် ကမ္မထာအာယုံကိုပြောတာ။အော်ငါဒီဝိပဿနာအထုတ်မယ်ဆိုတော့ဘာရှုမလဲ။ယုတ်တရားကိုရှုရမယ်၊နန္တရားကိုရှုရမယ်၊ခန္ဓာကြီးရဲ့ယုတ်တရား၊စိတ်တည်နန္တရား၊ဒါငါရှုရမယ်တရားပဲ။ယုတ်ကိုပဲရှုရှု၊နန္ကိုပဲရှုရှု။အဲ့ဒီယုတ်နန္တိရှုွက်ပဲလို့ဒါလေးသိလိုက်တာကတမ္မာဒိဋ္ဌိပဲ။အဲ့တော့မုတ်ဆိုးတိပြစ်မှတ်ကို တွေးပြီဆိုတဲ့အခါမှာဘယ်လိုပြရမလဲလို့တွေးလို့ငါဘာရှုရမလဲဝင်လေထွက်လေရှုမလားဝေဒနာရှုမလားစိတ်ကိုရှုမလားစဉ္ညာကမ္မထာလားဓမ္မမဟုတ်တခြားနော်ကိုယ်နဲ့တင့်လို့ရကမ္မထာလားဆိုပြီးတော့တွေးတယ်တမ္မာသင်္ကပ္ပဩငါဝင်လေထွက်လေရှုမှတ်မယ်ဟေးတွေးပြီအဲ့ဒီအာယုံမောစိတ်ကလေးကိုတင်လိုက်မုတ်ဆိုးသည်မြားလေးချိန်လိုက်တယ်လို့ ကိုယ့်ရဲ့စိတ်ကလေးကိုကမ္မထာအာယုံတင်လိုက်ပြီဝင်လေထွက်လေတခါမုတ်ဆိုးသည်ချိန်ပြီးတော့သူ့လက်ကလေးကိုငြိမ်အောင်ထင်းရသေးတယ်မငြိမ်ဘူးဆိုရင်ဘေးသက်ရပြတ်မှတ်ကိုမှန်မှမလားအဲ့ဒီအတိုင်းပဲတဲ့ယောဂီကလည်းပဲသူ့ရဲ့စိတ်ကလေးနာသီးပြရောက်သွားပြီရောက်သွားပြီဆိုတော့အဲ့ဒါလေးကိုငြိမ်အောင်ကိုယ့်စိတ်ကလေးကိုငြိမ်အောင်ထင်းရတယ်ဒါပါလေတမ္မာတမာဒီ ငြိမ်ပြီးဆိုတော့ရှုပြီဝင်လေထွက်လေရုတ်တရားဝင်လေထွက်လေနာသီးပြားလေးကိုထိသွားတယ်နာသီးပြားလေးသည်ရုတ်တရားအဲ့ဒါကိုသိတဲ့စိတ်သည်နန္တရားရှုပြီဝိရိယတမ္မာဝါယမလို့ခေါ်တယ်ရှုခွက်ကိုသိတယ်တမ္မာဒိဋ္ဌိဘယ်လိုရှုရမလဲလို့တွေးတယ်တမ္မာသင်္ကပ္ပကိုယ့်ရဲ့စိတ်ကလေးကိုကမ္မထာအာယုံမောတင်လိုက်တယ် မုတ်ဆိုးကညနဲ့တားကောင်ကိုချိန်လိုက်တယ်လို့ကိုယ့်ရဲ့စိတ်ကလေးကိုကမ္မထာအာယုံတင်လိုက်တယ်တမ္မာတတိမုတ်ဆိုးတည်သူ့ရဲ့လက်ကလေးကိုငြိမ်အောင်ထင်းတယ်လို့ယောဂီကလည်းပဲသူ့ရဲ့စိတ်ကလေးကိုငြိမ်အောင်ထင်းလိုက်တယ်တမ္မာတမာတိမုတ်ဆိုးဟာသူ့လက်ကလေးငြိမ်ပြီဆိုတဲ့အခါမှာတားကောင်ကိုပြစ်လိုက်တယ်လို့ယောဂီကလည်းပဲစိတ်ကလေးငြိမ်လာပြီဆိုတော့ရှုပြီယုတ်တရားနန္တရားဖြစ်ခြင
karaga megen lo kore eri karaga megen han jin nyin ni athoutta go da vipadana shu de lo dilo pyo ja tila megen 3 ba karaga megen 5 ba paung bane ba le eri megen 7 ba de phun ji lo no nibban yauk phu atwe akong song jin sin be
Eri megen sheba go jinyin, no, megen sheba di a chong diya, tu chong shibo lare, yuk diya di, nan diya di, eraga bale, a chu diya, mega besiyo, mega sura lanjong, kaunia lanjong shide, ma kaunia lanjong shide, ma kaunia lanjong ga liba, meisa megen, kaunia lanjong ga sheba, megen sheba, ero, meisa megen go shong shabiro. Tama megeng go shalanya me lo di bisi liga pio pia elo di gane biesi ngab biesi bo no namba di bale wibaga no a chudia gane bab shet wale a chom shet wale a mierani a chudia pung di matwene a chudia gane a chom shet wala shire nade kua bale ahara biesi yo ahara na ahara Yu ahada luwa de lu na ahada le luwa de pada ye si na ye wenye ye na de kua bale eneri ya nyesi na na sha ku zai sure eneri choba gani kili dari pila jare eri ki dari go ta si bu edwe tara wuri ya tadi tamari pinya sure eneri ngava emeda yeji re eri eneri ngava ne kili dari go ta si ya melo sulure pira bale Sana besi, pabe lulu zangwe zama asimpire sura lube, no? Zanginga ngava, witte wisara piti tuka ikegara, tudi acaun dia, tujuan pipo lare yudiari nandiyari acudia. Piro bale? Mega besi, tama meginga shiba, misa meginga liba, nibango yauchinya misa megingo shansha biro, tama meginglu korea meging shiba go jendunya melu. ที่พิสิลีกาพิอพยาเรเมกิงานีเมกาตัมยุทธกานันตัมมานันตันตมุทธานันเนสารูปานันเมกาเบสีนาเบสโยเมกิงานีเมกิงเดียดุดีเมกาตัมยุทธกานันเมกิงเนสิโมชินเบปิโกนโตตัมมานันสัตยาดุอะละกอตันตมุทธานันทุติยันลีอภิเจ้าสีกงโตรูปานันเนสายุทธยาดุอะละกอ Mega bese yena mega tadi pia bese yo uba kare go jisu piuti o di pia babi idi ido bege wa pono joma teke pia singuro miati kati di ingong suame dwi mengiando muge babi tadi